ဗီးလိုက်ကြည့်နေတူတယ်ဗီးလိုက်ကြည့်နေတော့ဗီးသောင်းလွှဲချပြီးတော့ဗီးသောင်းပဲကြည့်အဲ့ဒါဆိုရင်တော့တူတယ်သူနဲ့တူကလည်းဟိုသူ့ရဲ့ဟိုစွမ်းဆောင်ရည်တွေသူ့ရဲ့ရုပ်တွေသူ့ရဲ့အောင်မြင်မှုတွေကျွန်တော်ရတာမှမဟုတ်တာဟုတ်တယ်မဟုတ်လားဟိုကျွန်တော်ပါပဲသူကသူပါပဲကျွန်တော်ထိုင်နေသူနဲ့ကျွန်တော်နဲ့ရေဆက်ပါအနေနဲ့ကွာဖြစ်တယ်ဖြစ်တယ်ဖီမဲဆော့သလားအမီပဲဆော့သလားမေးကြည့်စိမေးကြည့်ပါသူထိုင်နေပါတယ်သူကလည်းမသွားဘူးလို့တော့ပြောတာမတူပါဘူးနည်းနည်းလေးပါပဲနည်းနည်းလေးပါပဲမတူကြပါဘူးမတူပါဘူးတော့မတူပါဘူးမတူပါဘူးတူလားမတူမလားမတူပဲဟုတ်တယ်မတူဘူးတဲ့လားမတူဘူးတဲ့အောင်ပါဟမ်ဟုတ်ပါမတူပါဘူးကျွန်တော်တခါလေးပြောမှာမတူပါဘူးနည်းနည်းလေးစင်နေဆိုတော့ဟာလေးပါပဲတိုက်တူတယ်လို့မဟုတ်ပါဘူး तू ကပူချောတာပေါ့ဒါမိုက်တာကျွန်တော်ထိုင်းမင်းသားဒါဖြူဖွေးပြီးတော့ကိုတော်ကြိုက်ချက်ငယ်စဲလာကဲလိုက်တော့လက်ခံမယ်ပေါ့ဒီအဲ့ပေါ့သူစူးစမ်းကြည့်ချင်တာပေါ့နော်ကျွန်တော်ကဟိုငကိုတွေကဒီ entertainer ဖြစ်ချင်တာဟုတ်ကျွန်တော်မင်းသားဖြစ်ချင်တာမဟုတ်ကျွန်တော်လူတွေ entertain လုပ်တာဝါသနာပါတူဆိုကျွန်တော် entertainer ဖြစ်ချင်တာမင်းသားဘာညာအဲ့လိုမျိုးရုပ်ရှင်ရလဲဒီ entertainment နဲ့ပါတော့လေသူလာပြီးတော့ကန်လမ်းမဲ့ဆိုရင်တော့စမ်းကြည့်ကြပါကျွန်တော်လူတွေတော့ content တွေကဆိုပိုပြီးနေတူတယ်ဆိုတော့ဘယ်ရတယ်ဘယ်လိုစပြီးတော့ဟိုပြောဖြစ်တာတလန်းစာတလန်းစာမသိဘူးကျွန်တော်အဲ့ချိန်ကျတော့ဟိုဟာကင်ပီနဲ့ရောက်နေတာကင်ပီနဲ့ရောက်နေတော့ကျွန်တော် post တော့ကျွန်တော်ထုံးစံလိုက်ပြီးတော့ video ဘာညာ activity page လေးကိုဖွင့်ထားတော့အဲ့မှာလာပူးကြအဲကိုလာအကိုလာအကိုလာဆိုပြီးတော့အဲ့ချက်ပေါက်ကနေမှန်ကန်တော့သူတို့လည်းသိတယ်စင်နေဆိုတာဟိုပဲတည်တာဒါပေမဲ့ဟိုကိုယ်လည်းသူတို့သဘောကျရင်ချင့်နေကြတော့လीစကြတာအဲ့လိုစိုင်းစားနေဖောင်းပွားသွားတာဒါပဲမတူပါဘူးမကြည့်ဘူးမင်္ဂပြောမသိဘူးမကြည့်ဘူးအဲ့ကျမင်းသမီးလိုပုံစံမျိုးနဲ့ရိုက်ရမယ်ဆိုရင်ရိုက်စင်စားမှာပေါ့တည်ရောအဲအကအကစင်စားမှာပေါ့လို့ပါဘာဘာတိတ်ကမကြည့်ရအောင်ဟောနေတဲ့ကိစ္စကိုနဲ့လည်းသူရဲ့မင်းသားလည်းပါတယ်မဟုတ်ကျွန်တော်ကအဲ့တိတ်မကြည့်ဖြစ်တာပါမကန်တော့ဟိုကိုယ့်ရဲ့ဒီအတ္တတို့ဒီတခြားဟိုလာအပ်ထားတဲ့ဟာတွေနဲ့ဘာတွေနဲ့ဆိုတော့လေသူတို့ဟာလေးတွေလိုက်လုတ်ပေးနေတယ်ပဲအဲကိုယ်အလုံးနဲ့တင်ကိုယ့်ကိုရှုံနေတော့မကြည့်ဘူးကျွန်တော်ဘောလုံးမတော့မကြည့်ဘူးတော့ဟဲ့လားဟုတ်လားဟိုတားချောပြီးသွားတဲ့အသိပြီးတော့တိတ်မကြည့်ချင်ဘူးဇမင်းချတာရပို့လို့လုပ်ပြောတယ်မဟုတ်ဟိုတစ်ခါတော့ချတာလို့ဝိုင်းပြောကြလို့အခုပဲဇမင်းစီးပြီးတော့ပြောတာပါနော်ဟိုဇမင်းချတာလည်းမတူပါဘူးစီးတာလည်းမတူပါဘူးကျွန်တော်ပါကျွန်တော်ထုံးသားနိုင်မလို့ကျွန်တော်နှုတ်ဆက်နေတဲ့အချိန်ကျွန်တော်ပါကိုမင်းသားကျွန်တော်ကပုံချောပါတယ်เนาะတွင်ဒီအောင်မှာလာအောင်မယ်ပြောပါလားတူပါဘူးပါဟိုသဘောကျရဲဆိုတာကဟိုကျွန်တော်လူတွေစတာကျွန်တော်သဘောကျရဲဘာလို့ဆိုလူတယောက်နဲ့တယောက်ကသူတို့ဒီလူဟိုမြင်လိုက်တဲ့အခါမှာလीသူတို့ချစ်တဲ့လူနဲ့အဲတွဲပြီးတော့ match ဆိုတာကသူတို့စိတ်ထဲမှာကိုယ်တကယ်ရှိလို့ပြောတာဆိုတော့ဒါကတော့ဝမ်းသာပါတယ်ဆိုကိုယ့်လူတွေဆိုတော့လीတော့ဝမ်းမသာတာတော့အဲ့လိုပေါ့နော်သူအပါဘာညာပေါ့နော်သိပါတယ်ဟုတ်တယ်မသိတော့မလားသိတယ်သူတို့သိတယ်လီးရဟုတ်ဘေးလိုက်ကြည့်နေတာတူတယ်ဘေးလိုက်ကြည့်နေတာကျတော့ဘေးသောင်းကိုလွှဲချပြီးတော့ဘေးသောင်းပဲကြည့်အဲ့ဒါဆိုရင်တော့တူတယ်ဒဲကြည့်နေတာမတူပါဘူးကျွန်တော်ကနည်းနည်းပူချောတယ်ဟုတ်နောက်တာဟိုကပူချောပါတယ်ဟိုမင်းသားဆိုတော့လीဟိုကမင်းသားဆိုတော့ဂုံပုတ်အောက်မှာသွားတာလीအဲကျွန်တော်ကြဒီဘက်ကဒီ social influencer နဲ့ youtuber live ဆိုတော့မတူပါဘူးမှန်တော့ show ခဲ့တယ်ရလားမှန်ကိုကြည့်ပြီးတော့ show လုပ်တယ်မှန်တော့မ show ဘူးသူတို့လာပို့တဲ့ပုံကလीဘေးလိုက်ပုံတစ်ပုံပါလीကျွန်တော် page မှာတောင်တင်ထားသေးတယ်ဆိုတော့အဲ့ဒီဟာကိုကြည့်တော့မှဩအေးဟုတ်တော့ဟုတ်တာပဲဆိုပြီးဟိုပျော်လားဆိုတော့မပျော်ပါဘူးဘာလဲဩဒါ तू वा तू ပဲလीသူနဲ့ तू वा လဲဟိုသူ့ရဲ့ဟိုစွမ်းဆောင်ရည်တွေသူ့ရဲ့ရုပ်တွေသူ့ရဲ့အောင်မြင်မှုတွေကျွန်တော်ရတာမှမဟုတ်တာဟုတ်တော့မလားဟိုကျွန်တော်ကကျွန်တော်ပါပဲ तू वा तू ပါပဲအဲ့ဒီနော်အရင်ကအန်ဒေးယူဆိုတဲ့ကားကို MP မှာတော့တော်တော်ပေါက်ကဲအဲ့တော့သပင်းတူအဲ့တော့ကတော့ကိုယ်ကသပင်းတူလားဟုတ်ကဲ့တော့တူတယ်ကျောင်းမှန်ကတော့ကျောင်းတုံးတွေကလည်းပြောကြအဲ့ကျွန်တော်တက်ကြီးတဲ့အမားကြီးတွေပေါ့နော်အဲ့ဟိုအန်ဒေးယူဆိုကျွန်တော်တို့စကန်ကြီးရလားမသိဘူးအဲ့စကန်ကြီးရမှအဲ့လိုအဲ့ဒီသချင်းလေးပေါက်ကြတာဆိုတော့လေအဲ့တုန်းကအင်တာနက်တောင်သိမ့်မရှိသေးဘူးကူးကူးပြီးတော့ကြည့်ရတာလေအဲ့တုန်းတွေကလည်းတူတယ်လို့တော့ပြောပါတယ်ဒါပေမဲ့မျောပါဘူးပြင်းဘာညာချေချောသပင်းတူလေကူးကူးသပင်းတွေကလည်းอืมใช่ไอ้หลวงจูจนท่านน่ะตัวเนี่ยจนน่ะยีเซ็บป่าอันเนี่ยเต็มมาแล้วโหจนน่ะท้ายตั้วปุ๊บแล้วสิแล้วตู้นี่บาญ่าตั้วตุ่ยไปแล้วเนเน่สกาลิบาเลยเปล่าจี้อ๋อเนี่ยมาดิเนี่ยอะเต้ยีเซ็บตัวป่าโหมินะงาเนี่ยส่งแก้ซ่าโหป่าโหญาโหจนท้ายสารเราตีนนี่ดิสวัสดีค่ะโหป่าแล้วผิดเฉยๆนะไอ้อ่ะพุ่งท่าเปล่าไม่เอาแล้วโหอภีมั้ยส่อดล่ะอมีมั้ยส่อดล่ะเมจีดีนะဘေးတော့မေးကြည့်ပါသူကထိုင်းနေပါတယ်သူကလည်းမသွားဘူးလို့တော့ပြောတာဟုတ်ရေရှင်ကဘလို့ချင်လိုက်အဲ့စကားကြည့်ပြီးတော့ဘိုင်ဖရင်ကားကြည့်ပြီးတော့
မဟုတ်သူတို့ဘက်ကနေလာအံ့တော့လုတ်လုတ်ပြန်တော့ဒီတန်းတော့ဒီတန်းတော့လက်ကိုက်တော့မလုတ်ဘူးအကွာဈေးကတီဝါရီတည်းရပါလားနော်လာကမလို့ပြောရမှာလာအပ်အဲကြည့်ဟာတူတယ်ဟာသူကပုံပြရလို့ရရှိနေပါဇဲကမှာမမဲဇဲကတော့ပုံပါလေးရောပြောသေးလားဟမ်သူကတော့ပြောပါနင်ကပူချောတယ်အဲကွာကိုငါချင်းကိုချင်းစပြီးတော့ပြောဝင်ဆိုတဲ့ဟာကျွန်တော်လည်းကြည်ဖြစ်တယ်ဗောနော်ဟုတ်ကေကကျွန်တော်ဗာနဲ့သွားတူလဲဆိုကြံချောင်းနဲ့သွားတူတယ်။အဲ့ဒီလူမျိုးနဲ့ဘလော့မှာတော့ဘာလို့ဆိုချာအေးလို့မွေးပြန်ပြီ။မွေးပြန်ပြီနော်။ဒီကမွေးတာ။မွေးတာလေနော်။ဆာ60ကျလို့လဲဆို။အဲအဲ့မဟုတ်ကျွန်တော်အေးရင်ကျွန်တော်အိမ်မှာဆိုလဲချပြတယ်။အမှန်ကန်ဟိုတခါတလေကျွန်တော်ဟိုလောင်းလောင်းကိုနတ်ဒီကွန်ဒီတော့ဗီဒီယိုတွေမှာလဲကျွန်တော်အများအန်းချရတယ်ပေါ့နော်။အခုကြမှာသာအချတော့မှအတူတည်းပြောတော့မှချတယ်ဖြစ်တာအမှန်ကတော့ဟုတ်ပါဘူးကျွန်တော်ဟိုးနှစ်ကိုယ်တုံးနေချပြတာအဲ့နေ့ကလည်းအဲကိုဖြိုးမြအောင်နဲ့ပြောတော့စီးပါများတော့လေဒီတိုင်းချပြီးတော့နေပါဘာညာဟောနော်အဲရော့ကာကြီးပေါ့ဗျာသိရောလားရော့ကာကြီးပေါ့အထာလေးချပြွာတာပါဒါပါပဲအခုလည်းနည်းနည်းအေးနေရောဆိုရင်ချချင်တာစိတ်မရှိဘူးမရှိဘူးဝေးတာတွေကချွေးထွက်တော့တကယ်ချွေးပြတယ်အခုတော့ကိုဖောက်သွားတာဟုတ်ပါဘူးပုံမှန်ပါပဲမှဲဒီလိုပါပဲပြောဖို့ကောင်းပါတယ်ဘာလို့လဲဆိုတော့အမချတာကွာ။ငါ့ဘုတ်စိုက်ကိုမဖောက်ပါဘူး။ကျွန်တော်ကအဲ့လိုမအဲ့ဒီမှာအမြင်ရတော့ဒီမှာကိုဘလိုနေနေမြင်ကြတာဆိုတော့ကျွန်တော်အဲ့ဒါတော့သိတော့ဟိုကိစ္စတော့မရှိပါဘူး။ကျွန်တော်ချကျင်တဲ့စိတ်ရှိရင်ကျွန်တော်ချလိုက်တယ်။ဇီးကျင်တဲ့စိတ်ရှိရင်ကျွန်တော်စီးလိုက်တယ်ဒါပါပဲ။ဟိုဒီနေ့ကျတော့ဆရာကြီးလာပြရမှာဆိုတော့လေ။အဲနည်းနည်းဘာညာလေးပေါ့နော်။ကိုနည်းနည်းညိုနေတဲ့နေရာလေးမြင်အောင်လို့ဆိုပြီးစီးလိုက်။အသားပြောင်းဆိုတော့ဒါပို့တူဝါလို့မျိုးလို့လောက်တာလား။ပို့တူဝါလို့လောက်တာလား။ကြိုက်တယ်ကြိုက်တယ်မင်းဟုတ်ပါဘူးဟုတ်ပါကျွန်တော်ကြတော့လည်းနည်းနည်းဟိုရုပ်ပြနေရတဲ့သူတွေဆိုတော့လေဟိုကိုယ့်ရဲ့ဟိုငါကမင်းညင်းမျက်နှာကနေနည်းနည်းလေးကြည်လာတယ်လို့ဖြူလာတယ်လို့ဆိုရင်ဒီကိုယ့်ရဲ့ audience ကိုဒီ perform လုပ်ကြတာပို့ပြီးတော့ပို့ကောင်းရတယ်လို့ခံစားရလို့ပါဒါပါပဲကိုယ့်ဘက်ကပြင်ဆင်တဲ့သဘောမျိုးပါဆိုင်ဆိုင်ဝါးရတယ်တော့ပို့တူပို့တူလို့မယ်နော်ဗီဒီယိုမှာဖိုးလိုက်လုံးဝ skin ရောလေ skin isolate လုပ်ပြီးတော့အဖတ်တဲ့အဖတ်တဲ့ကျေးဇူးများတင်ပါတယ်ဒါကျွန်တော်လူတွေနဲ့ကျွန်တော်တော့တိတ်ထွေထူးတာပြောကြတာမလို့ပါဘူးသူတို့ကလည်းချင်းပြောရင်ဟိုဆင်လဲဆိုတာကိုပဲသူတို့သိတယ်ဟုတ်တယ်တူတာလည်းမဟုတ်သူတို့နည်းနည်းခက်ဆင်ဆင်ဆိုတာကိုလည်းသူတို့သိတယ်တသက်သိရတဲ့အနေနဲ့ကျွန်တော်ချစ်လို့စကြတာဒါပဲကျွန်တော်လူတွေနဲ့ကျွန်တော်ကတော့အဲ့ဒါ easy ပြီးပြီးသွားတာပေါ့နော်ဟိုတချို့မသိတဲ့လူတွေကြတော့ဟိုကျွန်တော်ကတအားကြီးပြီးမလားไลเซนส์นี่ดูแล้วไม่ผิดอ่ะมันงานแล้วไม่หมดป่าวกูมินดาอ่ะตู้อ่ะเนี่ยกูช่อพี่ตาเรารู้อ่ะติกูเราหลูเนี่ยก็เลยติพี่ตาเนาะไอ้โหลเราเราเราပြောซะเลยว่าจาซันนี่จาซันนี่ติอ๋อจาซันนี่อ่ะเอาต้มแม่เลยไปเจอว่าบายชื่อดีนะไงหลูบ่ป่ะดูป่ะเจออย่างแล้วซดตู่บาผิดเนี่ยผิดเนาะเราเปาะบาได้บายเปาะตูรู้สึกชันตาว่าเลยห่อหรอมล่ะตูรู้สึกแท้มาชื่อเนี่ยอไซเกยอยู่พ่นทุบไล่อ่ะတော့ตูเปาะว่าတော့กูกุตุยาว่ะဟုတ်ปาจุเสียတော့อีฮอไปตูหลูป่ะเนาะกูบักก็ใส่ท้าไล่တော့ပြူစင်သွားတော့လေကိုကုသိုလ်ရတာပေါ့။လမ်းတော့ရတော့ကိုပြီလို့ခေါ်လာတော့ပညာလို့ပဲခေါ်တယ်။ပညာလို့ပဲခေါ်တာပါပဲ။ပညာလို့ပဲခေါ်တာ။ကြိုက်တယ်နော်မိကုံးလေးတွေ။ကြိုက်။မှတ်ထားအောင်ပါ။ကိုလက်တော့ရှိုးလုံးနေတာဆိုတော့လေအဲ့လိုလေးတွေ။နောက်ကျရင်ကျွန်တော်စိတ်ကူးနေတာနောက်ကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်လုပ်မယ်။အဲ့ကြလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလဲဆိုကျွန်တော်မီဒီယာအကောတွေအမားတွေကျွန်တော်ပြန်ဗျူးမှာအကောလုံးတန်းစီ။ဘာဖြစ်တယ်ညာဖြစ်တယ်ဗျူးမှာ။အကုန်ဒီပြုံးမှာကျွန်တော်အဲ့စီစဉ်တော့ရှိတယ်အဲ့ကြလာအောင်နော်ပြုံးမယ်ဆိုတော့နည်းနည်းတော့နာလှမှာနော်ပြင်းချပြပါဗျာပြင်းချပြင်းတော့ပြုံးမယ်မဟုတ်တာမဟုတ်တာ